Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာဆိုတော့ page quality အနေနဲ့အစအလုပ်ပုံလုံးနဲ့ကျွန်တော်ပြပြသွားမှာဖြစ်ပါတယ်ကျွန်တော် page quality အနေနဲ့ဖြစ်တဲ့အကြောင်းအများကြီးရှိတဲ့အတိုင်းပဲဒီ page မှာဒီနေ့ဖြစ်ပြသွားတဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်အားလုံးအသေးစိတ်ပြောပြမှာဒီ page quality အနေနဲ့အစအလုပ်ပုံလုံးနဲ့ process အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ချက်ကြည့်မှဆိုရင် community standard violation ဆိုပြီးထားထားပါတယ်ဒီဥစ္စာကျတော့တူတယောက်ရဲ့ခွင့်ပြုမရှိဘဲနဲ့ third party content ခွင့်ပြုမရှိဘဲသူတို့ content ယူပြီးတင်တဲ့အခါဒီလိုမျိုး community standard violation ဆိုပြီးလာထားပါတယ်ဒါပေမဲ့ဒီ page ကအားလုံး right content တင်ရင်ဒါနဲ့သူ content တင်တဲ့တစ်ချက်မှားလိုက်တဲ့နဲ့သူရဲ့ page တွေမျိုးဒီ community standard violation ဆိုမှ page ကိုလေးအနည်းငယ်ဖြစ်တော့ဒီဥစ္စာဘာဥစ္စာနဲ့ဖြစ်တော့ခဲ့လဲဆိုမှကျွန်တော် Facebook ဒီမှာချပြထားဥစ္စာရှိရဲ့ဥစ္စာနဲ့ပတ်သက်ကျွန်တော်တစ်ချက်တော့ကြည့်လိုက်ရအောင် Okay ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင် any admin share post on goes against our community standard our the private policy and image မှာတို့ဆိုဒီ tab ပုံကိစ္စနဲ့ပတ်သက်ပြီးတို့စာဖြစ်တော့အဲ့ tab ပုံကျတော့ဒီ page owner တင်တဲ့ဥစ္စာတူတယောက်ရဲ့ ID နဲ့သူ့ရဲ့ tab ပုံတင်ပြီးမှသူ blacklist တင်တဲ့အချိန်မှာဒီပုံစံဖြစ်တော့ခဲ့ရပါပြောမစင်ကျွန်တော်တူတယောက် blacklist တင်ချင်တဲ့ဆိုရင်တော့ပဲသူတို့ရဲ့ tab ပုံ download ဆွဲပြီးမှ edit လုပ်ပြီးတင်တော့မရမယ်ဒါမှမဟုတ်ရင်ကျွန်တော်ဒီ messenger မှာစကားပြောတဲ့ဥစ္စာ blacklist တင်ချင်တဲ့ဆိုရင်အဲ့ဒီ messenger ဥစ္စာ screenshot ရိုက်ပြီးမှနောက်တစ်ချိန်ပြန် edit လုပ်ပြီးမှကျွန်တော် page မှာတင်ပြီးတော့100% looking နဲ့ဒါမှမဟုတ်ရင်သူနဲ့ကိုယ်နဲ့ပြောထားတဲ့အတွက်ကြောင့်မို့သူဘက်ကလည်းပိုင်ဆိုင်တဲ့အတွက်ကြောင့်မို့ဟုတ်ဘက်ကလည်း copyright ပေးဖို့နိုင်တယ်ဒါမှမဟုတ်ရင် Facebook team ကလည်း community standard ပေးဖို့နိုင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ screenshot ရိုက်ပြီးတင်မယ်ဒါမှမဟုတ်တူတယောက်ရဲ့ ID ကိုတင်မယ်ဆိုရင်တော့ပဲပြန်ပြီး edit လုပ်ပြီးတင်တာအဲ့ဒီ edit ကြတော့ဘေးကောင်လေး copy မှာအဲ့ဒီ tab ပုံပေါ်မှာကျွန်တော်တို့ page name ပြီး page logo ပြီးတစ်ခုခုကိုထင်းထင်းရှားရှားရေးထည့်သွားပြီးတင်မယ်ဆိုရင်တော့ 100% looking ပါတယ်ခင်ဗျဒီ community standard ကနေပေါ့နော်ဒီ page မှာအဲ့ဒီအတိုင်းမလုပ်တဲ့အတွက်ကြောင့်မို့ဒီ page က community standard ထိတော့ okay ဖြစ်တော့ဖြစ်တော့ဒီဥစ္စာဘယ်လိုပြပြင်သွားရမလဲဆိုမှဒီဗီဒီယိုမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အကြောင်းအမျိုးကြောင့်ကျွန်တော် page quality အနည်းငယ်ဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော် page မှာ content အသစ်တွေဘယ်လောက်ပဲတည်တယ် reach တွေ engagement ကျတော့ခဲ့တဲ့အတွက်ကြောင့် active view set ဘယ်လိုရပါတယ်ပြီးလို့ရှိရင်ဒီ page က income လုပ်တဲ့ page တစ်ခုဖြစ်တယ်လို့ဒီလိုမျိုး page quality အနည်းငယ်ဖြစ်တော့ခဲ့ပြီဆိုရင်သူရဲ့ income အနည်းနဲ့အမြဲနည်းနည်းရော့နေတော့ခဲ့တဲ့အတွက်ကြောင့် active view set ဘယ်လိုရပါတယ်တချို့ကျရှိရဒီလိုမျိုး page quality အနည်းငယ်ဖြစ်တဲ့ချိန်မှာဆက်လက်ပြီးမပြုတ်ပြင်မနဲ့တခါတည်းအမားတွေနောက်ထပ်တစ်ခါ repeatedly လုပ်တဲ့ချိန်မှာ page ကဒီနာမ has been and published မှာ page delete ဖြစ်တော့နိုင်တဲ့အတွက်ကြောင့် active view set ဘယ်လိုရပါတယ်အခုကဒီ page က reach တွေပဲကျနေဆိုဒီ page ကို reach တွေပဲတက်အောင်ဘယ်လိုပြန်လုပ်သွားမလဲဆိုတော့ကျွန်တော်ဒီမှာတစ်ချက်နေပြီးတော့ကြည့်မှဆိုလို့ရှိရင်ကျွန်တော်အောက်မှာဆွေးနွေးပြီး manage admin ဆိုတော့ဥစ္စာရှိရပါတော့ကျွန်တော်ဒီ page မှာတင်လိုက်တဲ့ admin တစ်ချက် remove လုပ်ပြီးမှ admin အသစ်ဒီ page မှာထည့်ပြီးမှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တွေပဲတင်ပြီးတော့မှဆိုခဏလေးနဲ့ပြန်မှ reach တွေ engagement ပြန်ပြီးကောင်းလာပါမယ် okay ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ကျွန်တော်ပြောပြပြီးအားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကိုrequest debut တင်ဖို့ဒီနေ့နဲ့ပတ်သက်ပြီးကျွန်တော်ပြောပြသွားမှာဖြစ်ပါကျွန်တော်ဒီ community standard ထိတော့ခဲ့ပြီးဆိုရင်ကျွန်တော် request debut တင်တော့ခါတိုင်းထက်ပိုပြီးနည်းနည်းလေးလေးနည်းနည်းတော့ရမယ်အတွက်ကျွန်တော်ဒီနေ့အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြပေးမယ်အဲ့တော့ကျွန်တော် link တစ်ခုကျွန်တော်တစ်ချက် copy တော့ပြီးယူလိုက်ပါမယ်ကျွန်တော်ဒီမှာပေါ့နော်ဒီဥစ္စာဆိုလို့ရှိရင်ကျွန်တော် corporate affiliate ဥစ္စာရှိရကျွန်တော်ဒီဥစ္စာ corporate ထိထားတဲ့အတွက်ကြောင့်မို့ကျွန်တော် tab အသစ်တစ်ခုဖွင့်မှာ page လုပ်ပြီးသွားလိုက်ပါမယ်Okay ကျွန်တော်ဒီနေ့လာမယ်ဒီနေ့လာခဲ့ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ copyright ဆိုဥစ္စာရှိရဒါလေးကျွန်တော်တစ်ချက်နေပြီးသွားရပါမယ် Okay ဒီဥစ္စာတစ်ချက်နေပြီးဆိုရင်ကျွန်တော်ဒီမှာဆိုရင် you can fill in this form ဆိုရှိရကျွန်တော် this form တစ်ချက်နေတော့မယ်လို့ရှိရင်ဒီပုံစံလာပြီးဆိုရင်ကျွန်တော်ဒီ I'm the right owner ပဲကျွန်တော်ဒီ right owner ဖြစ်တယ်တော့ by mistake ကျွန်တော်နည်းနည်းလေးအတွက်ကျွန်တော် page ကိုအနည်းငယ်ဖြစ်တော့ခဲ့တဲ့အတွက်ကျွန်တော်ဒီမှာ I am the right owner ဆိုတော့တစ်ချက်ယူတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာကိုယ့်ရဲ့ full name ကျွန်တော်ဒီpage ရဲ့ full name တော့တစ်ချက်ရေးပြီးထည့်သွားမှာပေါ့နော်ကျွန်တော်ဒီဥစ္စာတော့တစ်ချက် copy ကူထားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင် post address ဆိုပြီးကျွန်တော်တစ်ချက်ထည့်သွားမယ်အဲ့ဒီနေရာမှာကျွန်တော် post address ဆိုတဲ့နေရာမှာကျွန်တော်တို့ဒီ personal Facebook account ရဲ့ဒီ link ကိုကျွန်တော်ထည့်သွားလိုက်ရတာပေါ့နော်ကျွန်တော်အဲ့တော့ကျွန်တော်ဒီ personal Facebook account link ကိုကျွန်တော်တစ်ချက် copy ကူမှထည့်သွားလိုက်ပေးပါမယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက် page လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် email တစ်ခုထည့်ထားတယ်အဲ့ဒီ email အတွက်ကျွန်တော်တစ်ချက်နေမယ်ကျွန်တော်ဒီ email ကျွန်တော်တစ်ချက်ထည့်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ confirm ရဲ့ email address ဆိုရှိရဲဒီဥစ္စာကျွန်တော်တစ်ချက်ပြန် copy ကူပြီးထည့်သွားလိုက်ပါမယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ champion ဆိုတဲ့စာနာမည်ကိုကျွန်တော်တစ်ချက်ရေးပြီးထည့်သွားလိုက်ပါမယ်ကျွန်တော်ဒီစက်လုံးအသေးအကြီးမှာလို့မရပါဘူးအဲ့တော့ကျွန်တော်တွေ့ရဲ့ဒီ home ကျွန်တော်တစ်ချက်ပြန်သွားမယ်ကျွန်တော်ဒီမှာဆိုရင် champion ဆိုတဲ့နာမည်ကျွန်တော်ဒီ M အသေးဖြစ်တော့ခဲ့နေတဲ့အတွက်ကျွန်တော်ဒီဥစ္စာတိကျလေး right ဖြစ်ဖို့လိုအပ်ပါတယ်ကျွန်တော်ဒီ copyright နဲ့ပတ်သက်ပြီးသွားမှဆိုရင်ပေါ့နော်ဒီအခုနောက်ပိုင်း update မှာတော့နည်းနည်းပိုပြီးဆိုးလာပါပေါ့နော်
okay ပြီးလို့ရှိရင်ကျွန်တော်ဒီလိုဆိုတစ်ချက် select လုပ်ပြီးမှကျွန်တော်ဒီမှာမြန်မာဆိုတော့ကျွန်တော်တစ်ချက်ရွေးပြီးတွားရပါမယ်ကျွန်တော်ဒီ M မှာစမှာပေါ့နော် and ဆိုတော့ကျွန်တော်ဒီအပေါ်မှာ okay ကျွန်တော်မြန်မာတစ်ချက်ရွေးမယ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ဒီ URL link တစ်ခုထည့်သွားရပါမယ်ဆိုပြီးတော့အကျိုးအကြောင်းလေးသူကပြောထားအောင်ရှိရပြီးလို့ရှိရင် explain ဘာညာလုပ်တော့အစံပတ်သက်ပြီးပြောထားအောင်ရှိရအတွက်ကြောင့်ကျွန်တော်ဒီ link နဲ့ link ကိုကျွန်တော်တစ်ချက် copy ရပါမယ်အဲ့တော့ကျွန်တော်သူ့ရဲ့ page home ကျွန်တော်တစ်ချက်ပြန်သွားမယ်ဒီဘာကြောင့်ဖြစ်တယ်ဘယ်လိုကြောင့်ဖြစ်တယ်ဆိုတော့အစံပတ်သက်ပြီးအရှိဗီဒီယိုမှာကျွန်တော်ရှင်းပြထားတော့အများကြီးရှိရပါတော့ okay ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်လာပြီးဆိုရင်ကျွန်တော် okay is that can do to my okay ဒီဥစ္စာကျွန်တော်တစ်ချက်ထည့်သွားလိုက်ပါမယ်ကျွန်တော်ရေးထားပြီးအားလုံးအစနစ်ရှိရပါတော့တစ်ချက်ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာဆိုလို့ရှိရင်တစ်ချက်နာမည်ကျွန်တော်တစ်ချက်ရေးထည့်သွားမယ် okay ကျွန်တော်ဒီအားလုံး right ပြအောင်ရေးတော့ခဲ့ပြီးဆိုရင်ကျွန်တော်ဒီစာကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်အခုနေရာတစ်ချက်ပြန်သွားမယ်ဒီမှာ page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာဖြစ်တဲ့ဥစ္စာကြတော့ကျွန်တော်ဒီ page quality အနီအောင်မှာကျွန်တော်ဒီမှာဆိုရင် image နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကြောင့်မို့ပေါ့နော် image နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ဒီဥစ္စာမှာတစ်ချက်ဒီ photo video အော် post ဆိုရှိကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ရွေးပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်အောက်မှာဆိုရင် URL link တော့တစ်ခုထည့်သွားရမယ်အဲ URL link ကကျွန်တော်ဒီ page ရဲ့ URL link ကိုကျွန်တော်တစ်ချက်ထည့်သွားပေးလိုက်ပါမယ်အဲ့တော့ကျွန်တော်ဒီ page တစ်ချက်ပြန်လာမယ်ဒီတကယ်ဒီ content ကိုထည့်သွားနေရတာပေါ့နော်ဒီ content အခုက remove လုပ်လို့ပြီးတော့ခဲ့ပြီးဒီ page ကကျွန်တော် service အတွက်နည်းနည်းနောက်ကျတဲ့အတွက်ကျွန်တော် URL link ကိုကျွန်တော်တစ်ချက်ထည့်ပေးလိုက်ပါပြီးလို့ရှိရင်ဒီ page ဒီ Facebook ဒီမှာကျွန်တော်ဒီ spot point နဲ့ reference လာမယ်ဒါမှမဟုတ်ကျွန်တော်ဒီ Gmail ကနေ reference လာလို့ရှိရင်အဲ့ချိန်မှာကျွန်တော်တဆင့်ပြန်အကျိုးကြောင်းပြန်ပြောသွားရတဲ့အတွက်ကြောင့်ပေါ့နော် okay ပြီးလို့ရှိရင် you do okay ကျွန်တော်ဒီ study hit လုပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီစာသားနဲ့ပတ်သက်ပြီးကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ်ဒီစာသား copy ကူမှဒီမှာ paste လုပ်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆက်ချက်ကြည့်မယ်ဆိုလို့ရှိရင်ဒီမှာပေါ့နော် I feel this content ပေါ့ okay တစ်ချက်ရေးမယ်ပြီးလို့ရှိရင်လည်းကျွန်တော်ဒီနေရာမှာတစ်ခုပြန် paste လုပ်ထည့်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ page quality အမြင်ဖြစ်တဲ့ဆို screenshot တစ်ခုထည့်သွားရမယ်အဲ့ဒါကျွန်တော်ပြန်မတွေ့ရ page home ချက်ပြန်လာမယ် page quality နေမယ်ပြီးလို့ရှိရင် snap to frame ဆွဲလိုက်ပါမယ်ကျွန်တော်အိမ်တော့ screenshot ဆွဲတော့ဆိုရင်ကျွန်တော်ဒီဘက်ကဥစားပါတည်း URL link အပါကျွန်တော်ဆွဲရအောင်ဆက်ရှိအခုနောက်ပိုင်း update မှာကျွန်တော်ဒီမှာဆိုရင်ဒီ page နာမည်ဒီအပေါ်နားလေးတွေပါတဲ့အတွက်ကြောင့်ကျွန်တော်ဒီနားလေးဒီမှာကျွန်တော်တစ်ချက် S ဆွဲလိုက်နေရပါတယ် okay ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီမှာတစ်ချက်လာပြီးမှကျွန်တော်ထည့်လိုက်ပါမယ် okay ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ဒီ account online နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်သွားလိုက်ပါမယ်okay right ဖြစ်တော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီ submit ပို့လိုက်ရတော့ခဲ့ပြီပေါ့နော် okay ကျွန်တော်ဒီဆိုတစ်ချက်နေပို့လိုက် okay ကျွန်တော်ဒီလိုမျိုးပို့လို့ပြီးတော့ခဲ့ပြီဆိုကျွန်တော်နောက်ထပ်တနေရာတော့ပြီးပို့ရပါမယ်အဲ့တော့ကျွန်တော် link တစ်ခုတော့ပြီး copy ကူးလိုက်ပါမယ်ကျွန်တော်ဒီ copyright ထိလို့ရှိရင်ကျွန်တော်2နေရာ3နေရာကျွန်တော်တစ်ဆင့်တော့ပြီးတင်ရတဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာ copyright affiliate ဆိုတော့ကျွန်တော်တစ်ချက်ပြန် copy ကူးမှာပြန် paste လုပ်ပြီးသွားလိုက်ပါမယ်ကျွန်တော်ဒီ tab အသစ်တစ်ခုဖွင့်မှာပြန် paste လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအခုနောက်နေရာရောက်လာပြီဆိုကျွန်တော်ဒီ form ဆိုတဲ့နေရာကျွန်တော်တစ်ချက်နှိပ်ပြီးသွားပါမယ် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ instance ဆိုတော့ကျွန်တော်တစ်ချက်ရေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကို channel ဆိုကျွန်တော်တစ်ချက်နာမည်ရေးပြီးထည့်သွားမယ်ဒါမှမဟုတ်ကျွန်တော်ဒီ page နာမည်ရေးပြီးထည့်သွားရတဲ့အတွက်ကြောင့်မို့ကျွန်တော် page နာမည်ကိုကျွန်တော်တစ်ချက် copy ကူးပြီးထည့်သွားလိုက်ပါမယ်အဲ့လိုကူးဆုံးဖြစ်အောင်တစ်ချက် paste လုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ email တစ်ခုထည့်ထားမယ်အဲ့ဒီ email ကျတော့ကျွန်တော်ဒီလက်ရှိသုံးနေတဲ့ email ကျွန်တော်တစ်ခုထည့်ထားမယ်ဒါကြောင့်ဒီ page owner ဖက်က email ဖြစ်ပါနော်ကျွန်တော် email တည်တဲ့တစ်ခုဖြစ်ပါတယ် okay ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင် page ရဲ့ URL link ကိုကျွန်တော်တစ်ချက် copy ကူးပြီးမှထည့်သွားရပါမယ်ဒါဖြစ်ဖြစ်ချင်း service အဲ့လိုရှိရင်ကျွန်တော်နောက်တစ်မျိုးနည်းနဲ့ကျွန်တော်တွားရအောင်ဒါကြောင့်နည်းနည်းကြာတော့ခဲ့တဲ့အတွက်ကျွန်တော်ဒီပုံစံမျိုးတွားရတာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီစာသားလေးပြန် copy ကူးပြီးထည့်မယ်ကျွန်တော်ဒီ affiliate နဲ့ page owner page admin နာမည်အပါကျွန်တော်ထည့်သွားရမှာเนาะကျွန်တော်ဒီမှာဆိုရင်အောက်မှာ channel ဆိုတာ page ရဲ့ဒီ admin နာမည်ဖြစ်ပါတယ်ပြီးလို့ရှိရင်အခုနောက်ကျွန်တော်ဆွဲလိုက်တဲ့ screenshot တစ်ခုထည့်ရပါမယ် okay ကျွန်တော်ထည့်လို့ပြီးတော့ခဲ့ပြီဆိုရင်အောက်မှာတစ်ချက်နေပြီကျွန်တော်ဒီမှာဆိုလို့ရှိရင် channel ဆိုတော့ကျွန်တော်တစ်ချက်ပြန်မှထည့်သွားရပါမယ်အဲ့တော့ကျွန်တော်ဒီဥစ္စာလေးပဲကျွန်တော် copy ကူးလိုက်ပါမယ်ရေးနေကြတယ်ဆိုတော့အတူတူပေါ့နော် okay okay အားလုံး right ဖြစ်တော့ခဲ့ပြီဆိုရင်ဒီဥစ္စာကျွန်တော် send ဆိုဥစ္စာပို့လို့ရှိရင် Facebook team review ထဲ 100% ရောက်တော့ခဲ့ပါပြီ okay submit successfully ဖြစ်တော့ခဲ့ပါပြီ okay ဒီ step ပြီးတော့ခဲ့ပြီဆိုရင်နောက်တစ် step တစ်ခုကျန်တယ်အဲ့ step ပို့လို့ပြီးတိုင်းလည်းပြီးတော့ခဲ့ပါပြီအဲ့တော့ကျွန်တော်တစ်ချက်ပြန်သွားမယ်
Okay ဒီနေရာလာမယ်ဒီနေရာလာလို့ရှိရင်ကျွန်တော်ဒီမှာဆိုရင် page နဲ့ပတ်သက်ပြီးဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက် feedback တော့ပြီးပြရပါမယ်အဲ့ဒီတော့ကျွန်တော်အဲ့ဒီနေရာလောက်နဲ့ပို့လို့ရှိရင်ပြီးတော့ချက်ပဲအခုနောက်ပိုင်းကျ Facebook ကလည်းကဲရောကကြောင့် auto system နဲ့တွားတဲ့အတွက်ကြောင့်ပြီးလို့ရှိရင်လည်းသူတို့ဖက်မှာလူနေပါပဲရှိတဲ့အတွက်ကျွန်တော်ဒီအဖက်ဖက်ကနေတွားပြီး affiliate တွားပြီးတင်ပေးရပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ထည့်မယ်ပြီးလို့ရှိရင် sense ဆိုတာပို့လို့ရှိရင်ဒါလည်း Facebook team reputed 100% ရောက်တော့ခဲ့ပါတယ် okay ကျွန်တော်ဒီ limit step တွေအားလုံးတခြားလေးလိုက်နာလို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တို့ Facebook team နဲ့ကျွန်တော်တို့ဒီ chat box မှာဖြစ်စေတာမှမဟုတ်လေ sport box မှာတို့တစ်စင်းကျွန်တော် content လုပ်ပြီးလာမယ်အဲ့ဒီ content လုပ်ပြီးလာတဲ့အချိန်မှာကျွန်တော်အဖက်နဲ့ကျွန်တော် page ရဲ့ URL link နဲ့ကျွန်တော်တို့ဒီ page quality အနည်းဖြစ်တဲ့ screenshot တစ်ခုထည့်တော့မယ်ပြီးလို့ရှိရင်ကျွန်တော် page ရဲ့ blog ဖြစ်ချက်ပါဖြစ်ကြောင်းဆိုတော့ option နဲ့ပတ်သက်ပြီးအားလုံးကိုကျွန်တော် detail လုပ်ပြီးဒီပုံစံအတိုင်း detail လုပ်ပြီးကျွန်တော်ရေးပြီးထည့်တော့ရှိသူတို့ဘက်ကနဲ့ review လုပ်ပြီးမှကျွန်တော် page quality ချက်ချင်းပြန်ဆင်းအောင်လုပ်ပေးပါတယ် okay ဒီဗီဒီယိုဒီလောက်ပါပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမင်းတို့ရဲ့ page မှာဖြစ်စေ ad account မှာဖြစ်စေ ID နဲ့ပတ်သက်ဖြစ်စေတခုကြုံတွေ့လာခဲ့လို့ရှိရင်ကျွန်တော်အပေါ် Viber နဲ့တစ်စင်းကျွန်တော် contact လုပ်ပြီးမြင်းမြန်းနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ဒီ page quality အနည်းဖြစ်တဲ့အကြောင်းအများကြီးရှိကျွန်တော်ဒီ sharing ကြောင့် page quality အနည်းဖြစ်တဲ့ဥစ္စာရှိတယ်ပြီးလို့ရှိရင်ကျွန်တော်ဒီ and original content ကြောင့်တင်တဲ့ဥစ္စာလည်း page quality အနည်းဖြစ်တဲ့ဥစ္စာတည်တတ်ရှိတယ်နောက်တစ်ခုကျတော့ကျွန်တော်ဒီကိုယ်ပိုင် content မဟုတ်ဘဲဒီစာသားနဲ့ပတ်သက်ပြီးပုံနဲ့ပတ်သက်ပြီးဒါမှဗီဒီယိုနဲ့ပတ်သက်ပြီးအမျိုးမျိုး page quality အနည်းဖြစ်တဲ့ဥစ္စာရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်အပေါ်မှာ video list လုပ်ပြီးကျွန်တော်တင်ပေးထားဥစ္စာရှိပါတယ် okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်